အစီအစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့ Uridu မှဖြစ်ပါတယ်ကျွန်တော်တို့မြန်မာစကော့တဲလန်မှာဆိုလို့ရှိရင်အကပိုင်းမှာလူငယ်တွေကသူတို့ရဲ့ထက်မြက်တွေညာညာသွေးနဲ့ပေါင်းဆက်ပြီးတော့ထူးခြားတဲ့ကောက်ွက်စမ်းတွေဒီထွေမှုတွေဟာဆိုလို့ရှိရင်တော့ပြည်သူများအနေနဲ့ကြည့်ရှုပြီးတော့တကယ်ကိုနှစ်သက်မှုအပြည့်အဝရရှိမယ်လို့ကျွန်တော်လည်းမိပါတယ်လူငယ်နဲ့အကဆိုတာခွဲခြားလို့မရနိုင်သလိုပဲတက်ကြွနေတဲ့လူငယ်ရဲ့စီမှာစမ်းတင်နေတဲ့အကတွေကိုလည်းဖော်ထုတ်နိုင်ခဲ့ပါပြီမင်္ဂလာပါညီ။ဟုတ်ကဲ့မင်္ဂလာပါ။တရှင်းဆုံးပါလား။ကောင်းပါပါခင်ဗျ။အော်တယ်ဟုတ်ပါလား။ဟုတ်ကဲ့။ဟုတ်နီလေးအောင်ဘယ်လိုမျိုးကိုယ့်ရဲ့ရည်ချင်းတွေကိုထုတ်ပြလို့ဆိုင်းရပြပါမင်းလေး။ကျွန်တော်အကနဲ့ပတ်သက်ရပြပါ။အော်ဟုတ်ကဲ့။ဟုတ်ပြီညီလေးရဲ့ကျွန်တော်တို့ကြတဲ့ performance တွေကောက်ကြတွေပြမယ်ဆိုတော့အခုအားလုံးတို့ကြည့်လိုက်ပါ။ဟုတ်ကဲ့နော်။သင်ရောသင်မှုလားကတာလေ။ကျွန်တော်လေ့လာပါတယ်အကုန်လုံးရှိရတော့တင်တန်းနေရတော့တော့မတက်ပါဘူး။ဟုတ်ပါပြီဗျာကြည့်ရအောင်နော်။โอเคเบเตนน้ํามาตัดทาวูเนี่ยตัวเนี่ยมีชื่อเนี่ยผมไม่รู้ตัวชอบบ่ป่ะตามั้ยพี่อ่ะผมไม่รู้เล่นละท่าเลยเนาะดูสิได้อ่ะครับကသွားတာဘာအကမျိုးစားလို့ပြောလို့ရ။အော့ဆိုင်လို့ပြောလို့ရခင်ဗျာအကုန်လုံးထည့်ပြတာပါ။ဟုတ်ကဲ့။အမျိုးစုံအန်တိန်ဖြစ်အောင်လုပ်ပေးနိုင်တဲ့အတွက်အခုဘက်ကတော့ yes ပါ။တပည့်တရင် semi final ကိုပါအောင်ဆိုရင်ဒီပြိုင်ပွဲအတွက်ရွေးချယ်ပါလေ။ဒီမြိုင်ကြပါလေ။မင်္ဂလာပါခင်ဗျာဟုတ်ကဲ့နံပါတ်လေးမိတ်ဆက်ပြီးပါအောင်ခင်ဗျာဟုတ်ပါပါခင်ဗျာဟုတ်ကဲ့ဘယ်လိုမျိုးအရေးချင်းတွေကိုထုတ်ဖော်ပါလဲအဲဒီပါတန်ကာဝေးချင်းတွေရှိပါရဲ့ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ပြီအကောင်းဆုံးကြိုးစားမယ်เนาะအားလုံးလည်းဒီမှာကားရီဆိုများလည်းတွေ့ရဆိုတော့ရမ်းမိုက်တယ်ဒီလေးရဲ့အရေးချင်းတွေကိုဆက်ဆောင်ကြည့်မယ်เนาะဒါလေးအနေနဲ့ဝင်းအောင်လုပ်ပေးเนาะမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာမြန်မာ Got Talent Show မှာဒီနေ့ပါစဉ်းစားထားပါကလေးဘလို့အမျိုးအစားမျိုးနဲ့ပြိုင်မယ်လို့စဉ်းစားထားတယ်။ဘာတဲ့ dance ပါပဲခင်ဗျာ။ဥစား robot dance robot dance ဆိုဘယ်တော့မှစပြီးတင်ထားတာ။အဲကျွန်တော်အဲ့လိုဒီကြရောမရှိဘူး။ဘယ်လိုပြောမလဲကျွန်တော်ဒီကိုပြန်ရောက်တယ်မနေ့ကမှပြန်ရောက်တာလုံးဝအကမကျင်းဖြစ်သေးဘူးခင်ဗျာ။ robot dance ဆိုတော့ခြေရက်တွေရောအမဲစီတွေပါတယ်ရောတေချာထိုးလာတယ်။ဟုတ်ကျွန်တော်လေ့လာတန်းတန်း6လကျော်ရောရှိပြီ။ငငယ်ရကအကရငငယ်ရဒါပေမဲ့ဘယ်လိုပါစကျင်တာ၆လကျော်ပဲရှိပါသေးတယ်။ဟိုကျွန်တော်လေပြောပြန်လာမှကျွန်တော်ပြင်ဆင်ရတာပါ။ဘယ်အောင်အချိန်မရဘူးကျွန်တော်အကကျင်မှုအချိန်မရလိုက်ဘူHard. Get up, get down, scream.
mati lo mera. Di sini yuk akak kah yang zika tuwe pcah utara lah. Sebenarnya mule kau mara, toto cuti pisemu ane lezuah mien ni ada. Abu tu betul ni ada. Yang tu ni rai, chan ni rai, topian tu ni. Kalau mula, pengko talent pada soal ini kau nak lihat, nanti soal ini mah kui biar banyak. Okay. Anak lihat tu ya, mana? Okay, mana? Nenek, aku pobi lo, boleh pun saya tu apa pobi lo pisan lah bu, campur je lah. Okay, mana? Ini macam mana? Yang ni lihat je, lo. ผมมีไม้ดำมาวะอะหูเลยตัวเราอยู่ไม้นี่บ่าวีตัวเราเลยดีอ่ะเนี่ยปัจจัยพิเศษเส้นวันสามมือสี่บ่งเลยยากเลยเนี่ยเข้าใจไหมล่ะเฮ้ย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 เฮ้
ကျွန်တော်ဒီတိုင်မှာပါရကျွန်မပါရနောက်ထပ်ကစားသမားတွေလည်းကျွန်တော်အမင်လာရပါစေလို့ကျွန်တော်ချူတော်ပေးပါရနေရာနဲ့နောက်ဆုံးမှာလဲဟုတ်တယ်တမားလေးခင်ဗျာတန်ဆွေနေ့ပတ်စံတော့ဒီရရအခွင့်အရေးကျေးဇူးကကကြီးကတိုးချတာတမားလေးမင်္ဂလာပါမင်္ဂလာပါတမားလေးကထူးချားလေးလုပ်ပြရမယ်ထင်တယ်တမားလေးနာမည်လည်းအရင်ပြောပါဦးတဲထိုက်ပါ ငယ်လေးတွေကဝါဒနာပါအကအပေါင်းဆိုဆိုအကုန်လုံးဝါဒနာပါတယ်မိအနေနဲ့ခင်ရတော့မကြောက်ပါဘူးအာတမိအများဆုံးအကောင်းဆုံးတော့ကြိုးစားထားပါတယ်ဒီမှာအယုတ်ကလေးရတဲ့ထောင်ထားတယ်အစောရဲ့ဥတီကတခုတော့လုံမယ်ထူးခြားမယ်ထင်တယ်လို့ပြောနေတယ်နော်ဟုတ်ကဲ့သူကြီးကမရဘူးတမိသေးချာအကဲခတ်တာနော်သူကြီးကြွေသွားအောင်လုပ်ပြလိုက်နော်တမိနော်ဟုတ်ကဲ့ပါရှင် okay ကောင်းပါလေနှစ်ခုလည်းကွဲပြားအောင်ကပြသွားနိုင်ပါလေကောင်းပါလေပြောစရာမရှိဘူးเนาะစရုပ်အကာရောမင်းသမီးကရုပ်သေးကအင်မတန်ခက်တယ်ဆိုတာဒါတော်များများကြားကူးနားပါရှိပြီးသားပါလူကအယုတ်နဲ့တူအောင်ကရတော့
ว่าเสียยกกันแล้วไอ้หลูเว้ยเสียยกเนี่ยตัวหลูอ่ะกะอ่ะไอ้หมากว่าปัญญายะปั้นสั่นยาดิปาเนี่ยดิตะเนี่ยบ่อยู่ชีรีเล่ตลอดจู้เหรอเว้ยเนาะโอเคๆตลอดขึ้นแล้วแหละตะเนี่ยหอดอเมียอนุญาตแท้ๆจ้ะตะเนี่ยจ้องดูไว้ใช่อ๋อถ้าจ้ะโหตลอดเทนน่ะดิอยู่เล่ดิเทนน่ะเลยสรุปจู้ตีบาซวยปะตั้วมะล่ะโอเคๆอเชิงอ่ะแล้วตู่ละปาเลยเว้ยถ้าบาเลย โอ้မြန်မာအကမှာတော့ဒီတစ်ချက်ချက်လေးသမီးဆက်ရုပ်ကကိုလုံးတောက်နာလေးစတာလေးနည်းနည်းရောရောနေတယ်ဟိုအပြစ်တော်မြင်စရာမရှိပါဘူးသို့တော်လေသမီးကနေတာပညာရှင်အစ်မနှစ်ခုတလုံးကရောက်နေတဲ့အတွက်သတိလေးထားဖို့သတိပေးတာပါပိုကောင်းစေချင်တာပါเนาะအဲ့တော့ yes or no final ဦးတီးရပြောပါ yes ပါ yes ပါ Hi, I'm Simon Cowell, and you're watching Myanmar's Got Talent. ဒီ season ကိုအဓိကကူညီပံ့ပိုးပေးတာကတော့ Uri Juma ဖြစ်ပါတယ်။